하하하, 저도 이불 가오메. 나 제일 많아, 조금. 하하하하. 나만 아파, 내가 쪄줘, 뭐. 니는? 무거운 와라, 클리야. 너와 저도 지금 몸에 내야, 뭐, 대차오, 대우상, 알림이 피해줘, 저. 프리다가 지혜 누아로, 아데리아야, 뭐. 알림이 피해다. 너만 야마, 묘소, 마오, 고, 묘라, 알림이 피해, 야, 야, 미어. 나도 가네, 나 보고 유가 있지. 나 지금 묘, 딴 묘마. 묘, 묘, 묘. 누구는 저 대마를 묘, 딴 묘마. 니는? 해, 해. ပြန်ပြီးတော့လဲဆက်လက်ပြီးရပေးကြပါဆိုခြင်းပါတော့ဟုတ်ဒါလည်းဒီထက်ပိုပြီးတော့အများကြီးကျိုးတော့မှာပါတော့ဟုတ်သိစနာကိုမေးကြည့်တယ်လေခလေးရဲ့စိတ်စနာအတိကပဲဆိုတော့သူကမေးသားလဲခဏနားခြင်းတာပေါ့အဲဆက်လန်တွဲတွေအများကြီးရှိသေးတယ်ကြာသူနေမာကြီးရိုက်ကြကြတော့ခါကျအီလာရောရရတာနေရတာကြာတော့လေအဲ့ဒါဆိုကဲအဲ့ဆိုလဲသားဟိုကဖြစ်မေးသားလဲပညာကြီးလေးလဲဟိုဘောနော်တစ်ဖက်တစ်လမ်းသားလဲဘာ
လောကနဲ့တော့အဆက်မပြတ်ပါနဲ့ဆိုတော့သူကလည်းမမေးအဆိုကြောင့်ညာလေးတွေဇလန်လူလေးတော့ဆိုင်ပြန်ပေါ့မမေးအဲ့လိုမျိုးတော့ပြောတယ်တာပြင်းအဲ့လိုတော့ပြောကြတယ်ဟုတ်တော့တယ်မြန်ပြတော်တယ်ဆက်လက်ပြီးအားပေးကြပါလို့ပြောချင်ပါတော့ဟုတ်ဒါလည်းဒီတက်ပူပြီးတော့ညာကြီးကျိုးဆောင်ပါပါဟုတ်အခုသားကအခုနားလဲ၃လနှစ်ပေါ့၃လနှစ်နားပြီးရှိတော့မှသူနောက်ပိုင်းကျမှသူကသူအကြီးပိုင်းကျတော့တရုတ်ဆောင်ပိုင်းအောင်ပြောင်းဝင်မှာပေါ့နော်အဲ့လိုမျိုးလေးအဲ့ကျတော့ကတစ်ဖက်တစ်လမ်းနေမောင်မဖြစ်မနေတော့ပန်ပိုးပေးသွားမှာပေါ့အမျိုးအောင်မြအောင်တော့လုပ်ပေးရမှာပေါ့ကိုသားကြီးဖြစ်စင်တဲ့ဆန္ဒပေါ့ဟုတ်ကဲ့အဲအဲ့ဒါတော့ဟိုသူကြီးလာတဲ့အချိန်ကျတော့ပို့ပြီးတော့သူရဲ့စိတ်ဆန္ဒပေါ့ဟိုအခုချိန်ကတော့ငယ်တဲ့ချိန်ကကျတော့ငယ်စိတ်ကတမျိုးပေါ့ကြီးလာတော့လဲသူစိတ်ကဘလို့ပြောင်းလဲမလဲတော့ကိုယ်မသိသေးဘူးပေါ့နော်သူဘာဘက်ကိုအားသတ်မလဲပေါ့သူမဟုတ်ဒီပညာရေးဘက်ဆိုလဲပညာရေးဘက်ပေါ့ဒီအနုပညာဘက်ဆိုလဲအနုပညာဘက်ပေါ့သူအားသတ်တဲ့ဘက်ကိုတော့ကိုယ်ကလိုက်ပြီးပန်ပိုးပေးရမှာပေါ့အဲ့လိုမျိုးပညာတော့ပြီးဆုံးတော့ဆင်ရမှာပေါ့အဲ့လိုမျိုးလေးဟုတ်ကဲ့အပြည့်တဲ့ခါကျမေရမလိုက်နဲ့မေမေမလိုက်နဲ့အမဟိုမင်းသားဟိုကိုကျော်ထက်စောတို့အောင်ရကျန်းတို့ဆိုလည်းအတူတူပဲပါအကောင်တော့မေမီတို့ကဆာမေမီကိုကိုတို့ကဆာလေအာအမမလိုက်နဲ့တော့ရတယ်မဟိုကျွန်တော်တို့ခေါ်ရမယ်ဆိုတော့ဒီကောင်မှကျွန်တော်တို့ရဲ့တာအဖြစ်နဲ့တိုးဆောင်တဲ့အတွက်ကြောင့်တို့နဲ့အတူတူရှိနေဆိုတော့အာစိတ်ချအာအကောင်လုံးတစ်ဖက်တစ်လမ်းမတို့ကဝိုင်းဝန်းပြီးအကောင်လုံးကူညီကြရပေါ့အကောင်လုံးအဲ့လိုမျိုးတရားလို့မိသားစုတွေလိုပါပဲအကောင်လုံးကလည်းဟုတ်အဲ့လိုမျိုးအဲအကောင်လုံးတော်တော်များများတော့အကူကအရန်ချစ်ကြတယ်ပဲဆိုတော့သူကအနေလဲအေးတယ်ပြောလဲဟိုဘယ်လိုပြောမလဲသူကသူနေရပေါ့အရှုတင်တိုင်းမှာဟိုရှောက်သွားတယ်ရှောက်သွားတယ်လဲတော်တော်မလုပ်ဘူးသူကသူသူနေရနေသူကအေးစေးစေးလေးပဲနေတယ်တေးဥဆောင်တဲ့အချိန်ကျမှသူကသူတေးဥဆောင်တော့သူ့တော်တော်များများတော့ခင်ကြချစ်ကြပါတယ်သူကလေအဲ့လိုသူကသူအေးစေးစေးနေကိုလည်းသဘောကျပါအကောင်လုံးအဲ့လိုမျိုးသားကိုဝိုင်းချစ်ကြတော့လဲကျေးဇူးများကြီးတင်တယ်လို့အကောင်လုံးလို့အဲ့လိုမျိုးဟုတ်ဟုတ်နားထောင်ပါတော့အမျိုးအကြီးပဲတမစကားကိုနားထောင်ပါဟုတ်ဟုတ်တယ်ဟိုနေမှာဆိုရင်အခုရိုက်ထားတဲ့မူရပလဲဇလန်တွေပေါ့နော် MRD 4ဇလန်တွေဆိုလဲပင်တရမှာ3လလောက်ကြာပါတယ်အာသွားရပြီဆိုလို့ရှိရင်အောင်ရန်တို့ဘာလို့လဲသူ့အကောင်မေမီတို့အစားပေါ့နော်အကောင်လုံးဝါပြီးတော့သူ့ဟိုလိုအပ်တာလေးရှိရင်အကောင်ပြောပေးရပေါ့ download ပဲဆိုလဲတစ်ခါညာခလေးဆိုတော့ခါညာမေးတာရှိရင် download တစ်မျက်နှာကြီးလေအဲ့လိုအစားဆုံးရိုက်တာဆိုတော့သူမေးတဲ့ပိုင်းလေးကြရင်အောင်ရန်ပြန်ပြန်ထောက်ပေးတယ်မြောက်သား rasel ပြန်ကျင့်တယ်လေ့ကျင့်တာပေါ့နော်လေ့ကျင့်ပြီးတော့မှပြန်ပြီးတော့အဲ့လိုမျိုးပြန်ရိုက်ကြတယ်အဲ့လိုမျိုးလေးရှိပါတယ်။မလုံပေးပါတဲ့အောင်ရည်ကျန်းတို့ဘာလို့အကောင်လုံးတော်တော်များများလေးသူအဲ့လိုမျိုး။သူ့ညာနဲ့သူပေါ့နော်။ဒါရိုက်တာတွေကဆက်အကောင်လုံးဘသူပဲဖြစ်ဖြစ်ကိုညီကြပါတယ်။ဆက်ဖွဲ့ဆိုလဲဆက်ဖွဲ့ပေါ့နော်။အကောင်ဆိုအကောင်လုံးတော်တော်များများချစ်ကြတယ်။တားအေးညီလေးရေအကောင်လုံးခေါ်ကြပါညာဆိုအသူအိုင်နာမှာပဲသွားနေအဲ့လိုမျိုးအကောင်ဘသူမဆိုမိသားစုလိုပဲအကောင်လုံးကတရားပြောက်ကနွနွထွထွဆက်ဆံကြပါတယ်အဲ့လိုကောင်။သူ့ဟိုဒီအစ်ကျမမေဒီကဆိုရင်ဟိုတချို့ပေါ့အဲ့လိုပေါ့ဟိုအမျိုးဖြစ်ပြီးတော့အမျိုးမှမသိကြဘူး။တချို့ကနေနေမှာဆိုဝေးနေကြတာလေ။ကိုရဲ့သူတို့အမျိုးမှမသိဘူးအကောင်။အဲ့နေကအမျိုးလေးဆိုလို့ရှိရင်အာဒီဇလန်တွေကိုကြည့်ပြီးလို့ရှိလို့ရှင်အဲ့မုံမဆိုကလေးလေးကအရန်မုံမကောင်းတာဘာဖြစ်လဲလို့ပြောတဲ့အချိန်ဟိုသူ့ဘွားကြီးပေါ့သူ့ဖေရဲ့အမေကနေသွားတဲ့အချိန်ဆိုတော့အဲ့ကလေးကဟာအမရဲ့မိဆိုတော့အမကတော့ဟာလားအဲ့တော့အဲ့ဆိုကျမောင်းနဲ့မျိုးတော်ပါဘောဆိုတော့အဲ့တော့ကကလေးကိုတမျိုးချစ်ဖို့ကောင်းတယ်တရုတ်ဆောင်တာဘာညာအမမန်တော့သူတို့တရုတ်ဆောင်ပိုင်းမှာတော့ဒီမူးဝင်သွားတော့ကလေးကလုံးဝတော့သူဒီမုံမဲ့ရဲ့နေရာကိုတေချာကိုတရုတ်ဆောင်အဲ့လိုမျိုးဖြစ်သွားတယ်ဆိုတော့ပြိတကကြည့်ရဲ့လူကတော့အသေးသေးရရပေါ့အဲ့လိုမျိုးဖြစ်တာနောက်ပိုင်းကျမအမျိုးဆောင်မအောင်ကိုမျိုးလားအဲ့လိုမျိုးဖြစ်ကုန်ကြပြန်ပြီးတော့ဟောကွာကကြတဲ့စိတ်ကြတော့မကောင်းဘူးပေါ့နော်ခိုင်ကြရဲ့အဲနောက်ဝကြတော့မှမဟုတ်ဘူးတေးဥဆောင်တာသားတကယ်ပေါ့နော်တကယ်ပြည်ပြင်းတဲ့အတွက်ကြောင့်သားဟိုကဟိုစိတ်ထဲမှာသူတို့တွေကအစဒီမုံမှန်ရဲ့ character ဝင်နေကလေးရလဲဆိုတော့သူတို့ကလည်းအဲ့မုံမှန်ဟာဖြစ်ပြီးတော့ဟိုပြည်ပြင်းလို့ပြည်ပြင်းလို့သူတို့ကပြည်ပြင်းလို့ပါသားရဲ့တချို့ကြတော့ပြန်ပြီးနောက်ပိုင်းကြတော့အဲ့လိုမျိုးပေါ့ဟိုမက်ဆေ့ချ်ကြီးအလိုစာရိုက်တာလေးတွေလည်းရှိတယ်ဖုန်းနဲ့ဆက်ပေးကြရတယ်အဲ့လိုမျိုးပေါ့နော်ပြောကြရတယ်အကူလှမ်းပြီးတော့အဲ့လိုတော့ချစ်လို့ပါတဲ့ဒီကားတွေမှာသားဟိုဘယ်လိုပြောမလဲမောအောင်တေးဥဆောင်တာဆိုပေမဲ့လည်းသားမျက်နှာလေးကချစ်စရာလေးပေါ့သူအဲ့လိုတော့တယ်ပေါ့အဲ့လိုမျိုးပြောတော့ပြန်ပြောကြပါတယ်သူကတော့ဟုတ်ဟောအများကြီးဖြစ်သေးပါတယ်ဟုတ်
တော်တော့ပြောပါရဲဟိုတချို့ရှုတင်နေသွားရိုက်ပြီးပါ냐ဆိုလို့ရှိရင်တကယ်ဟိုအရန်ဟိုအိမ်ကြီးအိမ်ကောင်းကြီးမှာသွားအကြီးကြီးတွေပေါ့နော်အဲ့လိုကဲအဲ့လိုမျိုးချမ်းဝင်းနဲ့အမျိုးရိုက်တဲ့ဟာကြီးဆိုင်သွားဘောလေးကြာပြီခလေးဆိုတော့သွားသဘောကြတယ်သဘောကြိုင်မိမိဒါကြည့်လို့ရှိရင်လေဒါလေအဲ့လိုမျိုးအရန်မင်းသားနံပါတ်ကြီးရဲ့မင်းသားကြီးပြောင်းဟိုတိုးဆောင်ပြောင်းသွားစူးစမ်းမယ်ကြည့်လို့ရှိရင်ကြည့်လို့ရှိရင်ဖေဖေတို့မေမေတို့အဲ့လိုမျိုးထားမယ်ဒါအဲ့လိုမျိုးပေါ့ဘေးအမျိုးတွေပါခေါ်ထားမယ်သူကအဲ့လိုမျိုးပေါ့မိသားစုအဲ့လိုအကောင်လုံးအဲ့လိုစုနေကြတယ်ပေါ့သူအဲ့လိုမျိုးလေးတော့ရေးပြထားတယ်သူအဲ့လိုမျိုးအဲ့ဆိုဒါစူးစမ်းလို့ပါပဲဖေဖေလို့သူတော့ပြောပြဟုတ်ဟုတ်တယ်ဟိုတားရဲ့ဟိုရိုက်ရိုက်တာလေးကလေးကခုနကခွေးရိုက်တာကလေးကမူရပလဲပါမူရပလဲဆန်လန်တွဲလေးရိုက်ထားပါတယ်လို့အဲ့ဒါလေးကလည်းအခုဒီနှစ်အတွင်းမှာလွှင့်ဖို့အစီအစဉ်တော့ရှိပါတယ်တကယ်လို့လွှင့်ခဲ့လို့ရှိရင်လည်းဒါပြောပြလိုက်ပါအားပေးကြပါဦးလို့ပြောပြကြပါဦးပရိသတ်ကြီးကတော့လည်းအားပေးကြပါဦးလို့ဟုတ်ဟုတ်ဒါအဆက်အသွယ်တော့မပြတ်ပါဘူးလို့ဇလန်တို့လေးနေပါပြီပြည့်အဲ့လိုမျိုးကြောင်ညာလေးတော့ရိုက်ပေးသွားမှာပါနော်ဟုတ်ကဲဒါပြောလိုက်တော့ချစ်ပေးလို့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်